1969年2021年မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်1027မောင်တန်းထီအယူခံတရက်လုံးနှင့်မပူခေါ်မတန်းရှင်အယူခံတရက်ခံ အီစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမဒုတိယအယူခံမှုတရားသူကြီးဦးစိန်သိန်းရှိတွင်မောင်တန်းထီအယူခံတရလုံးနှင့် မပူခေါ်မတန်းရှင်အယူခံတရက်ခံထိမ်းမြလက်ထက်ရန်ဂတိပြက်ကွက်သဖြင့်ရော်ကြီးရလိုမှုအရွယ်ရောက်ပြီးဖြစ်သည့်မြန်မာဗုဒ္ဓဘာသာမင်္ဂလေနှင့်ယောက်ျားကလေးအချင်းချင်းသဘောတူညီမှုဖြင့်ကာမရာဂဆက်ရှက်ကြခြင်းပရိသတ်တိတရှိခြင်းလက်ထက်ထိမ်းမြရန်ညှင်းဆိုခြင်းရော်ကြီးပေးထိုက်မပေးထိုက်ဆုံးဖြတ်ချက်အရွယ်ရောက်ပြီးဖြစ်သည့် မြန်မာဗုဒ္ဓဘာသာမင်္ဂလေတအူနှင့်ယောက်ျားကလေးတအူတို့သည်မိမိတို့အချင်းချင်းသဘောတူညီမှုဖြင့်ကာမရာဂဆက်ရှက်ကြသည်တွင်မင်္ဂလေ၌ပရိသတ်တိတရှိရာယောက်ျားလုံးသူခမင်္ဂလေအားလက်ထက်ထိမ်းမြရန်ညှင်းဆိုသောမင်္ဂလေအားယောက်ျားလုံးသူခရှေးထုံးဓမ္မတက်များရာ၎င်းတရားယုံကြုံကဆုံးဖြတ်ထားသည့်စီရင်ထုံးများရာ၎င်းယောက်ျားမပေးထိုက် မခင်နှင့်မောင်မြကြီးရွေးချယ်ထားသည့်စီရင်ထုံးများအတွဲ၁ထောင်၈၈၂ထောင်၈၉၉စာတရား၁၄မောင်တိုးတိန်နှင့်မနှင်းဆန်ရွေးချယ်ထားသည့်စီရင်ထုံးများအတွဲ၁ထောင်၈၈၂ထောင်၈၉၉စာနှစ်ရာသုံးဆန်၅မန်းငွေရီနှင့်မောင်လှမောင်၄၂အိုစီစာမျက်နှာ၅၃၉မန်းယုံနှင့် မောင်ဘိုးလူအထက်မြန်မာပြည်စီရင်ထုံးအတွင်းနှင့်1969ခုထောင်900တစ်စာ499မလှဝိုင်းနှင့်မောင်ကန်အထက်မြန်မာပြည်စီရင်ထုံးများ1909ထောင်909စာ19ရည်ညွန်းသည့်မောင်ကိုကြီးနှင့်ဒေါ်အောင်ခင် နိုင်ငံတော်တရားရုံးချုပ်1969ခုနှစ်တရမဇော်တကမှုအမှတ်၁ဌာနပြသည်အယူခံတရလိုအတွက်ဦးထွန်းဝေအယူခံတရခန့်အတွက်ဦးမြစိန်တရားသူကြီးဦးစိန်သိန်းအယမှုတွင်အဓိကဆုံးဖြတ်ရန်အချက်မှာအရွယ်ရောက်ပြီးဖြစ်သည့်မြန်မာဗုဒ္ဓဘာသာမင်္ဂလေတအူးနှင့်ယောက်ျားကလေးတအူးတို့သည်မိမိတို့အချင်းချင်းသဘောတူညီမှုဖြင့်ကာမရာဂဆက်ရှက်ကြသည်တွင်ထိုမင်္ဂလေ၌ပရိသတ်တိတရှိခဲ့ရာယောက်ျားလုံးသူခမင်္ဂလေအားလ
tan yin ka, you can de yellow, mountain tea a bordering, tame letter yang, gritty biakwa the pin, jorging we, nayaja yalo mu, de yang swiss okay the, matan yin the, at the, nasan nan nijom yashi bi, de ling qua, may mada oop shi the, matan yin e a sodwin, mimi ah, mountain tea ka, letter tame ya ba mi hu, pure so the pin, Mimi ne, mountain tedo de, a jane jane, kama yaga, sasha ke ya, now song twin, mimi nai, parade the day she ke chow. Tuaka, mimi ka, mountain te a, letter te mia yam, yosu dole, mountain te ka, nyin san ke chow. Tu chow, mimi, nina mu adra, mountain te tam ma, shojing we, naya jet, shatai chow pin, so puta de. The yakan, mountain tea ka, matan shin yi, susue jam yago, long wa, nyin su ta yi. Pinyashi ao yong di yadu chi ka, mountain tea di, matan shin a, letat him ya yan, grip yu ke jang, matin shang hu, song pia ke di, tu yadwin, matan shin di, mountain tea ni, kama ya ka, sasha tapin, matan shin twin, parade the tea, shi ni jim, siti hu, kao yu, song pia ta di.
ထိုကြောင့်တရားမျှတမှုကိုရှေ့ရှုပြီးတရားလိုသည်မိမိတောင်းဆိုသည့်အတိုင်းရောကြီးငွေမရထိုက်စေကမူနှစ်ဖက်မျှတရွေစရိတ်လွတ်ငွေတရား50ကျပ်ပေးစေဟုအမိန့်ချမှတ်လိုက်သည်ထိုအမိန့်ကိုမကျေနပ်သည့်ဖြင့်မောင်တန်းထေကအယူခံဝင်ရာထိုအယူခံမှုကိုမန္တလေးမြို့ရှားဘက်ခရိုင်တရမာယုံ1983ခုနှစ်တရမအယူခံမှုအမှတ်9တွင်ကြားနာစစ်ဆေးခဲ့သည် ပညာရှိရှာဘက်ခရိုင်တရမတရားသူကြီးကမောင်တန်းထေသည်မတန်းရှင်အားထိမြန်လက်ထက်ရန်ဂတိမရှိဟုအောက်ယုံယူဆခြင်းကိုလက်ခံသည်တို့ရတွင်တရလိုသည်မိမိကိုယ်ကိုတရခံတို့အကြိမ်ကြိမ်ပေးအပ်၍ပရိသတ်ရရှိခဲ့သည့်ဖြစ်ရာထိမြန်လက်ထက်မည်တောင်းရင်မည်စသည်နှင့်တရခံကဂတိပြုခဲ့ခြင်းမရှိဟုဆိုလျှင် တရခံကဖြာယောင်းသွေးဆောင်သည်ကိုတရလူကယုံကြည်သည့်ဖြင့်သဘောတူညီကာကာမဆက်ဆက်ခဲ့ခြင်းကြောင့်ပရိသတ်ရှိခြင်းဖြစ်သည်ဟုဆုံးဖြတ်ချက်ချမှတ်လိုက်သည်ထိုကဲ့သို့ဆုံးဖြတ်ချက်ချမှတ်ပြီးနောက်ယခင်တရားယုံချုပ်များကချမှတ်ထားသည့်စီရင်ချက်များတွင်ထိမြန်လက်ထက်ရန်ယောက်ျားကဂရိပြုခြင်းမရှိဘဲဖြာယောင်းသွေးဆောင်ပြီးကျူးလွန်မိတော်ကြောင့် ပရိသတ်ရှိသည့်ဖြစ်စေမရှိသည့်ဖြစ်စေမြမဗုဒ္ဓဘာသာမိမ္မာတရားသည်ရောကြီးမတောင်းဆိုနိုင်ဟုပြဆိုထားတော်လဲထိုစီရင်ထုံးများသည့်ခင့်နှင့်လျော်ညီသောစီရင်ထုံးများမဟုတ်ခြင်းကြောင့်မလိုက်နာဘဲညမကြမီကအီယုံမှဆုံးဖြတ်ခဲ့သည့်မောင်ကိုကြီးနှင့်ဒေါအုံးခင်အမှုစီရင်ထုံးကိုကိုကန်းကမူလာယုံတရားသူကြီး၏စီရင်ချက်ကိုအတည်ပြုထားလေသည် ကာမရာဂဆက်ဆက်ခြင်းအတွက်မင်္ဂလိ၌ရောကြီးတောင်းပိုင်ခွင့်မရှိဟုသည့်ပြဿနာနှင့်ပတ်သက်ပြီးအလွန်ရှေးကြသည့်စီရင်ထုံးမှာမက္ခင်နှင့်မောင်မြကြီးတစ်အမှုစီရင်ထုံးဖြစ်သည်ထိုအမှုတွင်တရလိုမင်္ဂလိတွင်ပရိသတ်ရှိခဲ့သည့်ဖြင့်မင်္ဂလိ၌ရောကြီးတောင်းဆိုနိုင်ခွင့်မရှိဆိုသည့်ပြဿနာသည်ထိမြန်လက်ထမှုနှင့်ပတ်သက်သည့်ပြဿနာမဟုတ်သောကြောင့် မြမဗုဒ္ဓဘာသာတရားဥပဒေနှင့်မသက်ဆိုင်ဟုစီရင်ထုံးပြုထားလေသည်ထိုအမှုကိုစီရင်ဆုံးဖြတ်သည့်တရားဝန်ကြီးဂျာတင်းကထိုကဲ့သို့သောအမှုမျိုးတွင်တရားမျှတမှုကိုရှေ့ရှုရွေးဆုံးဖြတ်ရန်ဖြစ်တော်လဲတရလို၌ပရိသတ်ရှိခြင်းသည်အချင်းဖြစ်အကြောင်းအရာ cause of action ပေါ်ပေါချင်းဖြစ်သည်ဟုမဆိုနိုင်သည်ဖြင့်ရှင်းကဲ့သို့သောအမှုမျိုး၌ ရောကြီးပေးခြင်းသည်အကျင့်စာရိတ္တပြပြမှုကိုအားပေးရာရောက်မည်ဖြစ်သောကြောင့်ရောကြီးမပေးထိုင်ဟုဆုံးဖြတ်လိုက်ခြင်းဖြစ်သည်အထပ်ပါစီရင်ထုံးကိုမောင်တိုးတိန်နှင့်မနှင်းဆန်နှင့်အမှုစီရင်ထုံးတွင်ထပ်မံဆွေးနွေးပြီးနောက်ထိမြန်လက်ထပ်ပါမည်ဟုဂတိမပြုလျှင်ဖြာယောင်းသွေးဆောင်ပြီးကျူးလွန်မှုကြောင့် ပရိသတ်ရှိသည့်ဖြစ်စေမရှိသည့်ဖြစ်စေမြမဗုဒ္ဓဘာသာမင်္ဂလိတရားသည်ရောကြီးမတောင်းဆိုနိုင်ဟုစီရင်ထုံးဖွဲ့ထားပြန်လေသည်မန်းငွေရီနှင့်မောင်လှမောင်၃စီရင်ထုံးတွင်၎င်းမန်းယုံနှင့်မောင်ဘိုးလူ၄အမှုစီရင်ထုံးတွင်၎င်းအထက်ဖော်ပြပါစီရင်ထုံးများတွင်ပါရှိသည့်အတိုင်းကျင့်သုံးထားသည့်ကိုတွေးနိုင်လေသည်ထို့နောက်တဖန်မလှဝိုင်းနှင့်မောင်ကန် ငါအမှုစီရင်ထုံးတွင်ရှင်းကဲ့သို့ရောကြီးပေးရန်ကိစ္စသည်မြမဗုဒ္ဓဘာသာတရားဥပဒေနှင့်ဆုံးဖြတ်ရမည့်ကိစ္စမဟုတ်ဟုဆုံးဖြတ်ထားလေသည်တို့ရတွင်ထိုစီရင်ထုံး၌တရားသူကြီးဒူမေခရှေးထုံးဓမ္မတက်များတွင်ဖြာယောင်းသွေးဆောင်ပြီးကျူးလွန်လျင်ရောကြီးပေးရန်ပြဌာန်းထားသည့်ကိုရည်ညွှန်း၍ထိုဓမ္မတက်များနှင့်အညီ ခုံလူကြီးများကရောကြီးပေးရန်ဆုံးဖြတ်သည်ကိုငင်းဆန်လျင်ထိုရောကြီးကိုရရှိရန်အတွက်တရားရုံးတော်၌ရှောက်ထားတောင်းဆိုနိုင်သည်ဟုမွဟာထားသည်အချုပ်အဖြစ်ဆိုသောအထက်ပါစီရင်ထုံးများ၌လက်ခံကျင့်သုံးထားသည့်မူများမှာအောက်ပါအတိုင်းဖြစ်သည်တေဘုဒ္ဓဘာသာရှေးထုံးဓမ္မတက်များ၌ ဖြာယောင်းသွေးဆောင်ပြီးကျူးလွန်ခံရသူမင်္ဂလိတအူအားရောကြီးပေးရန်ပြဌာန်းထားသည့်ကိုတရားရုံးကအတိအမှတ်ပြုသည်နှင့်
มิมิโรชิมาวดูมูเตมยาอีตบอดูญีมูเนี่ยชาวชีลาดอมูมยาถึงคงตมารีลูจิมยากาโยจีเปียนสงเพชทาดีโกญินสันละยินโทโยจีโกยาชิยันอะตวะตยายงมยาไนชาวทาจองสุนายดีโตพยายามตุยส่องจินขะยาดอจองโยจียาลูมูเกษามยาดีเทมยาละแทมูเนี่ยปัตตะติเกษามโหฉินจอง ยามาบูดาบาดาเดียอุบัติเหตุสองเพื่อนมาเป็นนายลีฉันเกิดดูดอกกิสามยานายโยจีเป็นจริงดีอาจารย์สารีดาเจ็บจ้ามูโกอาเปียยามีพิจารณาโยจีมาเป็นไทยเชื่อคู่จะน่าเชื่อชีอัมมูถึงยูแคนเดียโลมังแตนทีกาอยู่แคนเดียแคมาแตนเชียพยายามตัวสามีจูหลงดีหูยเป็นยูซาเซียจะมีชีเช ปัญญาชีปัตมาอยู่แค่ยงเดียดูจีก้ามองแตนทีดีมาแตนเชียอาเทียนละเทียนกรีบีเกจิมชีหูสุไลยิมองแตนทีก้าพยายามตัวสังดีโกมาแตนเชียก้ายงจีโตจังดัลเลชิตบอดูกามายากาสัชเชบีเปรตเดชีเจมพิจารณาดีหูยูซาทาดี ตัวอย่างด้วยทุกดูยูซาเจมมาละคังอีขันแมนเจมยาดาเพื่อที่มูด้วยถุยยาชีดีตัดเด็กขันเจมยาเสียเลี้ยงเป็นปอบเอาเชมชีเชทุกท่านจะเส้นดูจุยยูแคนเดียแคนอัดไลปาสังเวดียาชีวุ่นวายยาชีเนจีอุ้มยาเซงกาเมงกลีเดอูดียาวจากลีเดอูอากามายากาเสชยันควิบิวเคโตทุกอย่างจะ ดาวเย็นเทียมยาบามีหูดอกระดิยาชีโตจังดาเลจิมชิเปเลมีหูเกมยาทาดีเชนโตดอกกิสามยาถุยยาวจากลีกาทุกเกตโตดอกระดิปีชางตัดเด็กแคมยาเย็นดาวเวนอีเลเชนดีอาชาแคมยาถุยตัดเด็กแคมยาเย็นดาวเวนอีเลเชนลาเมลีเต้ทูจังเอียมหูถุยยูแคนเดียโลมังแตนเทนเน ยูแคนเดียแคมาแตนเชนโอดีตะเจนตะคาจูหลงจางเจมโหอแพนตะเลเลจูหลงเคจิมเชียยะยูแคนเดียโลมองแตนทีคาและแท้เทียมยาบามีฮูดอกระดิเปจินจางตาเลจิยูแคนเดียแคมาแตนเชนคามิมิอาจูหลงเจงโกควินพิวเคจิมเชจางเพียงชาวเลทาเลดียตัวอย่างด้วยกิเลตาเซมกงคันจาดีดอ ปุถุเสมยาด้วยตุยตาตั้งตาหูจ่ามีที่ชีวิตจะมีมีมาชีเบกามายากาเสชเชนดีเลชินายเลียปัญญาชีชินีจีอีชาวเลจะมีกูและแค่ไหนยังเคจินเลดีชาวจ้าเนมไม่มาดูกามาเสชเชดีกิสารายด้วยชาวจ้ากลีกาเมงกลีอาเทียมยาบามีหูดอกระดิบเกบีพิธีหูชูซายามีสุบากา อาจารย์พาวิยาไม่มาตามยาอีมายาจอกวินทุแต่เสียงยาชาดียาวจามยาด้วยอาการจงพยาชีเจมีทูจังอาจารย์สารีจับยาเชงโกอาเปกุญยายาวมีด้วยขอยูซาเจมยูมยามะช่างชาเต็นเลดีนี่ตัวเป็นพิเศษขามูเอเชนเนบัตเตจุยเอาอยู่ในยงสลงกาแต่ตาพอเรสมเชเชช่ามาเคบีพิยา อีองดีจุดยาอยู่แค่ยองเนี้ยเพียงทูสมเชเชโกวิญญาณสุภาพยันอาจารย์มั่งสิอีมูด้วยอยู่แค่เดียกันดีแต่ช่วยอาเพียงละครเราอุกายอาเพียงละครตัวเดียวอีพยายามด้วยสังเจงโกลอยเล่นตะคูไหลย้อนหน่ายมีเมงกลีตะอูมโหเชมูด้วยด้วยยาชีดีแต่ตีขันเจมยาโก เตชะสวาซีเซเวพันจิชูดอคานายเลยูแคนเดียโลมังแตนเทกะยูแคนเดียแคมาแตนเชียพยายามตัวสามดีจูหลงเกจังจะส่งเดียมาบอกเปล่าเชทูจังมนุเจจะมาแต่อาการนั่นจะช่างมาต้องเสียทีด้วยพยายามทันทีทงนั้นเสร็จแล้วมีดีอีมุ่งเนตสายเจมิชิเปจังสุดอ ทว่าแค่ยาถุงยาแทนทาดอุบัติมีดียาวจานเนี่ยไม่มากามาเสชยาไหนลิมยาอพยพดูยาวชี้ยันชีวิตเจ็บเพียงกามาเสชดีกิสาอปอดเวมูดีจุยยาแทนทาเจมเสียดี
ဦးမေအောင်ရှိမြန်မာဗုဒ္ဓဘာသာတရားဥပဒေနှင့်ပတ်သက်သည့်အရေးကြီးသောအမှုအခင်းစာမျက်နှာ26တွင်မနုဇေဓမ္မသက်အခန်း23မှ30အထိတွင်ပါရှိသည့်ပြဌာန်းချက်များ၏အခြေခံသဘောတရားသည်အထက်တွင်ဖော်ပြသည့်အတိုင်းဖြစ်ကြောင်းရေးသားထားသည်ထို့ကြောင့်ဤအမှုတွင်ပေါ်လွင်သည့်အချက်အလက်များအရာဆိုသောအယူခံတရားခံမှတ်တမ်းရှင်သည် ရှေးထုံးဓမ္မတမ်းများအရာ၎င်းတရားရုံးချုပ်ကဆုံးဖြတ်ထားသည့်စီရင်ထုံးများအရာ၎င်းမိမိတောင်းဆိုသည့်ရော်ကြီးကိုမရထားဟုယူဆရမည်ဖြစ်သည်အကျဉ်းစာရိတ္တပြပြချင်းကိုအားပေးရာရောက်မည်ဟုသောအချက်နှင့်ပတ်သက်၍အယူခံတရားခံအတွက်လိုက်ပါဆောင်ရွက်သည့်ပညာရှိရှေးနေကြီးဦးမြစိန်ကယမှုမျိုးတွင်ရော်ကြီးပေးရန်ပြိပင်ထားပါက မတမာသည့်ယောက်ျားများသည်ထိုဥပဒေကိုအကာအကွယ်ယူကမလျော်သည့်အခွင့်အရေးကိုရယူခြင်းအပြင်အကျဉ်းစာရိတ္တပြပြလာဖွယ်ရှိသည်ဟုတင်ပြထားသည်တို့ရတွင်ဤကိစ္စမျိုးသည်နှစ်ဦးနှစ်ဖက်ကိုကျင့်တရားပြပြချင်းကြောင့်ပေါ်ပေါက်လာသည့်ကိစ္စဖြစ်သည်ထို့ကြောင့်မိမိကိုယ်တိုင်အကျဉ်းစာရိတ္တပြပြသဖြင့်ပေါ်ပေါက်လာသည့်ကိစ္စတွင် တရားဥပဒေ၏အကူအညီကိုတောင်းဆိုရန်မသင့်နှစ်ဦးစလုံးညီတူညီမျှအပြည့်ရှိသူများဟယ်ရီဒလစ်တိုဖြစ်ချင်းချောင်းရုံးတော်၏အကူအညီကိုညီသူမျှမရထားချေတရားမျှတမှုကိုလိုလားသူသည်မိမိကိုယ်တိုင်တန်ရှင်းရမည်ဟုသောရောမလူမျိုးတို့၏ဆိုရိုးစကားကိုလည်းသတိချက်သင့်ပေသည်ပညာရှိပထမအယူခံယုံတရားသူကြီးသည် ညမကြာမီကကျွန်ုပ်ကိုယ်တိုင်ပါဝင်သည့်ခုံရုံးမှဆုံးဖြတ်လိုက်သောမောင်ကိုကြီးနှင့်ဒေါ်အုံးခင်၆အမှုစီရင်ထုံးကိုကိုကားထားလေသည်တို့ရတွင်ထိုအမှုတွင်ပေါ်ပေါက်သည့်ဖြစ်ရမြားနှင့်ဤအမှုတွင်ပေါ်ပေါက်သည့်ဖြစ်ရမြားသည်အလွန်ကွာခြားလေသည်မောင်ကိုကြီးတို့အမှုတွင်အရွယ်မရောက်သေးသည့်မင်းကလေးတဦးအား အရွယ်ရောက်ပြီးဖြစ်သည့်ယောက်ျားကလေးကထင်းများပါမည်ဟုဂရုပြုပြီးဖြာယောင်းသွေးဆောင်ကပေါင်းသင်းဆက်ဆံခဲ့သည့်အမှုဖြစ်သည်ထို့ကြောင့်လည်းထိုအမှုတွင်ကျွန်ုပ်တို့နိုင်ငံ၌ကျင့်သုံးနေကြသောလူလူချင်းအနိုင်အထက်မပြုအမျက်မထုတ်လောကပါလာကျင့်ဝတ်တို့နှင့်အညီကုလူဆက်ဆံကြသည့်တရားကိုထောက်ရှုရွေးစီရင်ဆုံးဖြတ်ရမည်ဖြစ်သည်ဟုမွှတ်ဆိုထားသည့်ကိုတွေးရှိနိုင်သည် ယခုကျွန်ုပ်ရှေ့ရှိအမှုတွင်ကအယူခံတရားခံမတန်းရင်သည်အတွေ့အကြုံရှိခဲ့ဘူးသည့်တလင်ကွာမိမသားတအူးဖြစ်သည်၎င်းအားအယူခံတရားလိုမောင်းတန်းထေးကလိန်လေဖြာယောင်းသွေးဆောင်ခြင်းပြုခဲ့သည်ဟုရွေလဲအမှုတွဲတွင်ရရှိသည့်တသက်ခံချက်များအရာမပေါ်ပေါက်ထို့ကြောင့်အထက်ပါစီရင်ထုံးတွင်ကျင့်သုံးထားသည့်မူကိုဤအမှုတွင်ထည့်သွင်းစဉ်းစားရန်မဖြစ်နိုင်ချေ အောက်ယုံတရားသူကြီးများသည့်တရားယုံချုပ်များမှဆုံးဖြတ်ထားသည့်စီရင်ထုံးများကိုလိုက်နာကျင့်သုံးရန်ဝတ္တရားရှိသည်တရားယုံချုပ်တရားသူကြီးများသောမှတဦးကချမှတ်ထားသည့်စီရင်ထုံးကိုနောက်တဦးကပယ်ဖြတ်နိုင်စွမ်းမရှိပယ်ဖြတ်လိုကခုံယုံဖွဲ့၍ပယ်ဖြတ်ရာ၏မတောင်းနှင့်မောင်းတင်ဖေးခုနှင့်အမှုစီရင်ထုံးကိုကြည့်ပါလေ အထက်ဖော်ပြပါအကြောင်းများကြောင့်ပညာရှိအောက်ယုံတရားသူကြီးများချမှတ်ခဲ့သည့်စီရင်ချက်များနှင့်ဒီဂရီတို့ကိုစရိတ်နှင့်တကွာပယ်ဖြတ်လိုက်သည်ဤယုံရှိနေကားမှာငွေ52ကျပ်တိတိဖြစ်စေရမည်